မားတို့ကတော့အမှန်တိုင်းပြောလို့ရှိရင်ပရိသတ်ရဲ့ဒီအားပေးမှုနဲ့ဒီငွေပြန်ရှာပေးနိုင်ပြီးတော့နောက်ထပ်ဟိုထူးခြားတဲ့အမှုပညာမျိုးတွေဖန်တီးနိုင်ဖို့ပဲမျှော်လင့်နေပေါ့နော်ဒီစုတစိတ်တွေဘာတွေကတော့ဟိုအရင်ကတော့မှလည်းမမျှော်လင့်ထားတဲ့အခါကျတော့ပရိသတ်အနေနဲ့အားပေးရင်ကိုတကယ်ကျေနပ်ပါပြီဟုတ်နောက် ever ရန်ကုန်ဖတ်ပြီးသွားပြီးမင်းညာက12နှစ်ကျော်မှတော့အမားတို့ရန်ကုန်ရဲ့စိတ်နဲ့အကုန်လုံးပြီးသွားရပေါ့နော်အာဒီပွဲပြီးရင်တော့အမားတို့ပကံသွားမယ်အာဟိုအတော့မယ်ပုတ်ပါသွားမယ်ပုတ်ပါနဲ့ပကံမှာ final scene ရိုက်မယ်အဲ့ဒါဆိုရင်တော့ပြီးပါပြီဟုတ်ဟုတ်ကျွန်တော် performance ပေါ်ရောပေါ့လေကျွန်တော်အများကြီးပြောသလိုပဲဘယ်တော့မှရာနှုန်းပြီးတော့ဖြစ်မှာမဟုတ်ဘူးဒါပေမဲ့အကောင်းဆုံးတော့ဖြစ်အောင်ကြိုးစားထားပါတယ်ကျွန်တော်ထင်တာဟိုပေါ့နော်ပရိသတ်တွေကျွန်တော်တို့ဟိုပေါ့ support လုပ်လို့ကျွန်တော်ဒီနေရာရောက်လာတဲ့အချိန်မှာစုတစိတ်ဆိုတာဖြစ်လာတဲ့သဘောမှာတွေ့ရတာပေါ့နော်လောပဲပြောစုတစိတ်တွေကအရေးကြီးတယ်တကယ်လို့သူတို့စံနှုန်းတွေကမပြောင်းလဲဘူးဆိုတော့ပေါ့လေဥပမာကျွန်တော်တို့ခစ်ဆက်ဆက်ကပြန်ကြည့်မယ်ဆိုရင်လူမှုရေးအခြေအနေရစီးပွားရေးအခြေအနေရနိုင်ငံရေးအခြေအနေရဒီစုပေးတဲ့စံတွေကအတက်ကျရှိတယ်တကယ်ဟိုပေါ့စုပေးတဲ့ဟာတကယ်အဲ့လိုအတက်ကျမရှိဘဲနဲ့ဉာဏ်ပညာစံနှုန်းတစ်ခုကိုတတ်မှတ်ချက်ချပြီးခင်းတဲ့တပြင်းကြီးဘယ်တော့မဆိုပေါ့နော်အဲ့လိုမျိုးလိုက်ပြီးတော့တွားနိုင်မယ်ဆိုရင်အကောင်းဆုံးဖြစ်မယ်လို့ထင်တယ်အဲဆိုအဲ့စုကလည်းရရတဲ့လူကပို့ပြီးတော့တံပိုးချမှာပေါ့နော်ဒါဆိုဒီစုရဲ့စံနှုန်းကမြင်တယ်ဥမာ Oscar ပါညာဆိုတော့သူတို့ဘယ်ခစ်ကပဲဖြစ်ဖြစ်ရရသူတိုင်းကဒီရဖို့လည်းမလွယ်ဘူးဆိုတော့လေရရသူတိုင်းအရန်တံပိုးချတယ်ခစ်ဘလိုပဲပြောင်းပြောင်းစနစ်ဘလိုပဲပြောင်းပြောင်းစီးပွားရေးဘလိုပဲပြောင်းပြောင်းသူတို့ဒီဆန်ကအမြင်ကြီးထားတယ်ဆိုအဲ့လိုမျိုးလုပ်နိုင်တော့အများကြီးပိုကောင်းသွားမှာဟောရုပ်ရှင်မရဟောဟွာဘလုံးမတော့မြင်ပါဘူးညီမအဲ့မအဲ့လိုရိုင်းကြာရှည်လဲခံစားနိုင်ဘူးပေါ့မမအလုတ်ကလည်းတစ်ဖက်နဲ့ဆိုတော့လေဟာโอเคပါ Now and ever ဘာဘရောလာပြည်သက်တွေဘလိုမျိုးလေးပြောလေးရအောင်ဆောင်းကုံတော့စူးစမ်းနေတယ် editor ကလည်းကတ်ဆက်နေတယ်ပေါ့နော်မားတို့ကလည်းပြောင်းရိုက်နေတယ်ရုပ်ရှင်ကတော့နည်းနည်းထင်တာထက်ပိုကျသွားတယ်ဒါပေမဲ့လည်းဟိုအများကြီးအားလုံးတစ်ထင်းတစ်ခုလုံးစူးစမ်းနေတယ်ပေါ့